ပေမျိုးမြို့သိစေအနီမှာဇွန်လ3ရက်နေ့နေ့လယ်2:00ခန့်အချိန်မှာမီလာမှုဖြစ်ပွားပြီးနေအိမ်3လုံးမီလာောင်ကျွမ်းခဲ့တယ်လို့သိရပါတယ်။မီလာမှုနိုင်ဝခန့်ဂျာမင်ခဲ့ပြီးပြည်နောက်နှစ်ထပ်နေအိမ်3လုံးမီလာောင်ခဲ့တယ်လို့သိရပါတယ်။ မီလာမှုကမိသားတပ်ဖွဲ့နဲ့ပြည်သူတွေကဝိုင်းဝန်းငြိမ်သက်ခဲ့ရပြီးနေ့လယ်2:00ခွဲအချိန်မှာမိငိမ်းခဲ့တယ်လို့သိရပါတယ်။မီလာမှုဖြစ်ပွားရတဲ့အကြောင်းရင်းကိုမသိရသေးဘဲတပ်ဆိုင်ရာတာဝန်ရှိသူတွေကစုံစမ်းစစ်ဆေးနေစေဖြစ်တယ်လို့သိရပါတယ်။